ကတော့အကြီးကဲတွေကမြမပြည်မှာကလေးစစ်သားမရှိပါဘူး။မီဒီယာကလည်းကြီးကြတယ်။တရားတာတွေကလည်းဆောင်ရွက်တယ်။နော်။ဂျာနယ်တရားပါအခအားလျော်စွာလုပ်တယ်။ဒီလိုလုပ်နေတဲ့နေရာမှာနာဖအစိုးရမှာအုပ်ချုပ်နေတဲ့လူသန်းသားကနေပြီးတော့လိန်ညာပြီးလုပ်နေတယ်ဆိုတာကိုပေါ်လွင်နေတယ်လို့ဖြစ်နေတယ်လူကြီးတွေကပဲတကယ်မသိတာလားအောက်ခြေတောင်ရင်တပ်ဖွဲ့ကစစ်သားတွေကပဲအမိတ်အာဏာကိုကြီးကြနာလားဆိုတာကိုတွေးကြလို့မရတော့အသက်မပြည့်နေတဲ့ကလေးကိုစစ်သားတွေမသွင်းပါနဲ့မလုပ်ပါနဲ့လို့ခင်းင်းဆိုင်ကအတော်ကြီးကမင်းတို့ခပ်ပန်းစာလည်းမပါဘူးဒီမှာနေလို့မဖြစ်ဘူးမင်းတို့တတ်တယ်ကိုသွားနေမှာဖြစ်မယ်ဆိုပြီးပြောပါတယ်ကလေးတွေကပြောပါဦး။ပြောပါနဲ့နောက်နေ့မနေ့လို့ဦးကြီးတယောက်ကလာပါတယ်လို့ခင်ဗျားပြောပါတယ်။အဲ့ဒီဦးကြီးကမင်းတို့ဒီလိုနေလို့မဖြစ်ဘူးဆိုပြီးတော့ကားပေါ်တက်ကားပေါ်တက်ဆိုပြီးတော့ဒေသွားမှလည်းကလေးတွေကမသိကြပါဘူး။အဲ့မှာပါသွားပါ။ပါသွားတော့နှစ်ရက်ခါလောက်ကြာမှကလေးကအော်စစ်တပ်ရဲ့ငါရောက်နေပြီဆိုတော့သိကြရပါဘူး။ကလေးစစ်တပ်ရဲ့ရောက်ပြီးတော့နှစ်ရက်ခါလောက်လုံလုံတော့အလုတ်ခိုင်းတော့ခလေးကမလုံနိုင်တော့အဲ့ဒါကိုပြန်ကျင်တယ်လို့ပြောပါတယ်ပြောတော့တကစစ်သားတွေကကြိုက်ညှက်ပါတယ်လို့ခလေးကပြောပါတယ်ကျွန်တော်အခုမော်ဒန်တပ်ထိန်တကအွန်လိုင်းတူခေါ်လာပါတယ်ဖမ်းလာပါတယ်ခလေးကိုသူ့တက်ရင်ကြိုင်ရင်ထိတ်ကြီးနှစ်ရှစ်လေးကပြင်းနေဆိုလာခေါ်မယ်လို့ကျွန်တော်တို့ကြားရပါအဲ့ဒါကိုကျွန်တော်တို့ဖတ်ခင်ဖြစ်သူကကလေးကငယ်လေးတည်းတွေ့ချောင်းလို့ပြန်ပြီးတော့ပို့ကြည့်ချင်တာပေါ့လူလာထားကျွန်တော်အဲ့ဒါကိုကြိုးစားချင်ပါတယ်အွန်လိုင်းဖြိုးလေးကစစ်သားမှာတာမကြည့်တော့တွေ့ချောင်းမှုကလေးကငယ်ရတဲ့ဖြစ်တဲ့တွေ့ချောင်းမှုကျွန်တော်ဖတ်ခင်ပြောင်းအနေနဲ့ဒီဆိုင်ရာအလုပ်သမားအကြီးဆုံးကိုကျွန်တော်လဲတိုင်ကြားသွားမှာပါအဲ့ဒါကြောင့်မို့ဒါလေးကထမ်းဆောင်ခွင့်မနိုင်နေတဲ့အတွက်ကြောင့်မို့သူ့ရဲ့တိုင်ရင်184ကကျင်းထိတ်ကြီးစကားနားလဲပြေးပါလို့ဖခင်ပြောင်းအနေနဲ့အမှုလို့ပနာခံပါတယ်အခုတာမညသမင်းဆိုင်ကတာဝန်သိမှုမရှိတဲ့သမင်းဆိုင်ပိုင်ခြင်းကကြာရင်စိတ်ကြီးကခမရ204 284ရတက်ရင်ကရဲဘော်ကိုခေါ်တယ်စစ်တပ်တဲ့ခဲ့ရဲဘော်ကလည်းဘယ်တော့ကနေမဟာရီယာဘယ်တော့စစ်သားလိုချင်နေမှမသိဒီ14နှစ်နဲ့၄လခလင်းကိုတက်ခဲ့ခေါ်တယ်တက်ခဲ့မှာထားတယ်အခုဘာလုပ်ခိုင်းကျုပ်စုံဝတ်ပြီးတော့ကင်းဆောင်တိုင်းတက်တဲမှာတိုက်ကြီးတွေလုတ်တိုင်းတယ်ဘာမှမလုပ်ပဲစစ်တပ်သူတို့ကင်းဆောင်ရမယ်ညာဒီသားသမီးတွေကိုကင်းဆောင်တိုင်းတယ်ကလေးကမနေနိုင်ဘူးမိဘကြီးပြန်လာပြီမိဘကြီးပြန်ရောက်တဲ့အခါကျတော့အရက်20လောက်နေတယ်ကလေးအကျိုးအကြောင်းပြောပြမှသိတတ်မတော်တတ်ထင်းကလည်းပေါ်သွားတယ်တတ်မတော်တတ်ထင်းကလည်းလာပြီးတော့အခုကလေးထွက်ပြေးလာလို့ခေါ်သွားတယ်မိဘအသက်မပြေသေးပါဘူးမွေးလေးသောက်ခံတာနဲ့ပြောတယ်မိဘကိုတိုက်ရင်မှုကြည့်ကိုအတနာခံတာတဲ့တိုင်းကပြစ်ခံကြပြီးမှပြန်လွတ်ပါတယ်ဒါလားတိုင်းပြည်အကူရမယ်တတ်မတော်တာဒီလူလူတို့တိပဲတိသွားရင်ဘလောက်သိက္ခာကြပြာကောင်းလဲမောင်အိုင်လန်ဂျိုးနဲ့ပတ်သက်ပြီးဒီကလေးကကလေးစစ်သားပြည့်2010မှာသူ့ကြောင့်ခံရတာ22ရောင်းတော့ကလေးပြစ်သွားတယ်ကဘာဝေါ်နေမလားဒီလူကိုဒီလူလူတို့ဝလိမ်မလားကြိုက်တယ်လို့လိမ်ကြเนาะမီဒီယာကနေကလေးစစ်သားမရှိပါဘူးလို့ပြောထားတာဒီလေဘဒုကမှတ်နေဆိုတာသိအောင်တော့ကျွန်တော်တို့လမ်းပြကြရရင်ပွင့်ရတော့တိုင်းပြည်မှာအောက်ခြေဒီလူလာတာစားနေတယ်ပြည်သူဝန်ထမ်းတွေလည်းဖောက်ပြန်နေတယ်ဒီလိုကလေးစစ်သားပြောက်သွားရင်တန်ရမယ့်နေရာကူညီမဲ့လူမရှိဘူးသူများတိုင်းတစ်ပါးသားလာကူညီရတော့တိုင်းပြည်တော်သိခါကြတယ်လို့ကျွန်တော်တို့ကတော့ဗမာလူမျိုးတယောက်အနေနဲ့မြင်နေတယ်ဒါအဲလိုကို
อคุใจมีมาวะคลีกูติติยินแปลงยาออจนเราชูซาเมไอ้โหใจมีเนี่ยพอตัวได้ใจยินจับพวกอ่ะนี้မျိုးสงเนี่ยคลีกูชิงหยอดเตะเนียยาปู่ปิดาฤดูแล้วจนเราช่วยชื่อเนี่ยได้ด้วยดีแต่ซูลายเนาะกบ้าคุลาก็มากตายหาบาเลยเนี่ยเลยเจอ